ဆယ်လူဒီယာမြန်မာ channel ကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ဆယ်လူဒီယာမြန်မာ channel ရဲ့ biography ကဏ္ဍကနေပရိသတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ကဲပရိသတ်ကြီးတွေကဂျင်ဆော့ရတာကြိုက်တဲ့ပရိသတ်ကြီးများရှိကြလား။ဂျင်ဆော့ရတာခန္ဓာကိုယ်အလေးချိန်ထိန်းသိမ်းရတာကြိုက်တဲ့ပရိသတ်ကြီးတို့အတွက်ဒီကနေ့တင်ဆက်ပေးဖို့အတွက်ရွေးချယ်ထားတဲ့ပုဂ္ဂိုလ်ကတော့နာမည်ကြီး gym trainer နဲ့ nutritionist တယောက်ဖြစ်တဲ့အပြင်ရောင်းဝမြင့်အစာအုပ်ဖြစ်တဲ့ဝိချချင်းအနုပညာစာအုပ်ကိုရေးသားထုတ်ဝေခဲ့တဲ့စာရေးဆရာနိုင်ဦးဝဝန်းနိုင်မဲဖြစ်ပါတယ်ဆရာနိုင်ဦးရဲ့မွေးဖွားပုံမိဘနာမည်နဲ့မွေးရမည်အကြောင်းကလောင်နာမည်ဖြစ်တဲ့နိုင်ဦးဝဝန်းနိုင်ဆိုတဲ့အမည်ဘလို့ဖြစ်လာလဲဆိုတဲ့အကြောင်းအရာတွေကိုခုလိုမျိုးပဲအသေးစိတ်ပြောပြပေးထားပါတယ်ကျွန်တော်ကတော့ရန်ကုန်သားပဲရန်ကုန်ကြက်တန်းမှာ54လမ်းမှာမွေးတာပေါ့မွေးတာတော့1983ခုနှစ်3လပိုင်း6ရက်နေ့မွေးတယ်အဖေကဦးတင်ဦးအမေကတော်ခင်သွေးကျွန်တော်နာမည်ကကိုနိုင်ဦးပဲဟိုအရင်ကငငင်းနာမည်ပေါ့အခုချိန်ထိပဲကလောင်နေကတော့နိုင်ဦးဝဝနိုင်လို့ရေးထားတာဘာလို့လဲဆိုတော့ကျွန်တော်2008မှာကျွန်တော်စာစရေးတယ်စာရေးတဲ့အချိန်မှာ United Journal မှာပေါ့နော်ကာဘလာနဲ့ပတ်သက်တဲ့စောင်းမရေးတယ်ရေးတဲ့အချိန်မှာအက်ဒီတာကျွန်တော်လှမ်းပြောတယ်မဟုတ်ဘူးလေနိုင်ဦးဆိုတဲ့နာမည်ထက်ကလောင်နေတစ်ခုတော့ထည့်တင်တယ်ပေါ့နော်ရုပ်တရက်အုံတော်ထဲမှာဘာပေးရမှမသိတော့ကိုနေတဲ့119လောက်သတိရပြီ119ထည့်လိုက်တာဆရာနိုင်ဦးကမြန်မာလူမျိုးဖြစ်ပြီးတော့ကိုးကွယ်ရဘာသာကတော့အစ္စလမ်ဘာသာဖြစ်ပါတယ်နိုင်ဦးဆိုတဲ့အမည်ကိုအဖိုးကပေးခဲ့တာဖြစ်ပါတယ်နေနံနေတွက်ချက်ပြီးပေးတာမဟုတ်ဘဲနဲ့စိတ်ကူးရှိတဲ့ခံစားမိတဲ့နာမည်ဖြစ်တယ်လို့ပြောပြထားပါတယ်ကိုးကွယ်ရဘာသာအစ္စလမ်မှာလူမျိုးကတော့မြန်မာနိုင်ငံသားဆိုတော့မြန်မာလူမျိုးပေါ့ကျွန်တော်အဖိုးပါဟိုဘာသာရေးနာမည်ရောမြန်မာနာမည်ရောအဖိုးပဲပေးတာနေနံနေကြိုက်ပြီးတော့မဟုတ်သူတို့ feeling ရှိတဲ့နာမည်သူတို့ပေးတာငယ်စဉ်ဘဝအမှတ်တရတွေအကြောင်းကိုလည်းဆရာကအခုလိုမျိုးပဲပြောပြပေးထားပါတယ်။ကျွန်တော်အဖေဘက်ကကျွန်တော်အဖေရဲ့ညီရရေဘူးရလက်ဝိသမားတွေများတယ်။ဟောဒီလိုကြမ်းကြမ်းရမ်းနေပေါ့အာကသာသမားတွေများတယ်။ဟောများတဲ့အခါမှာကျွန်တော်တို့ဒီအဖေဘက်ကပါတဲ့သွေးပေါ့အာကသာလှုပ်ခြင်းသိကြမ်းကြမ်းတန်းတန်းနေခြင်းသိရှိတယ်။အဲရှိတော့အရွယ်ရောက်လာတဲ့အချိန်ကျတော့လေ့ကျင့်ခန်းလုပ်မယ်ဆိုတော့ဒီကားကလေ့ကျင့်ခန်းစလုပ်ဖြစ်တယ်ပေါ့ဟုတ်။ဆရာကငယ်စဉ်ဘဝမှာမိသားစုအခက်အခဲတွေကြောင့်ကာယပလောင်မောင်တယောက်ဖြစ်ဖို့အတွက်ပြိုင်ပွဲတွေမှာတော့ဝင်ရောက်ရှင်ပြိုင်ခဲ့ခြင်းမရှိဘူးလို့ဆိုပါရဲ့။အော်ပြိုင်ပွဲဝင်ပြိုင်တဲ့လမ်းကြောင်းတော့မရောက်ခဲ့ဘူး။ဘာကြောင့်မရောက်လဲဆိုတော့ပွင့်လင်းပြောရင်ဒီကောင်ကကာယဆိုတာက physical ပေါ့နော် physical တိစားဖို့တော့အာဟာရလိုအပ်တယ်။အဲကျွန်တော်တို့စဘဝလျှောက်လာတဲ့အချိန်ကပွင့်လင်းပြောမပြေလည်ဘူး။မပြေလည်တဲ့အချိန်မှာကိုတယောက်ရဲ့အောင်မြင်မှုကိုကျွန်တော်ဦးစားပေးရမှာလား။မိသားစုတောင်ဦးစားပေးရမှာလားဆိုရချွတ်ချီလာတယ်။အဲဒီအချိန်မှာကာဘလောင်မောင်ဖြစ်ဖို့ဆိုရင်အများကြီး invest လုပ်ရမယ့်အပိုင်းတွေရှိတယ်။အော်ကျွန်တော်မလုံနိုင်ဘူးကျွန်တော်ရဲ့အချိန်တွေကျွန်တော်ရဲ့ energy တွေအားလုံးမိသားစုအတွက်ပဲကျွန်တော်စူးစမ်းခဲ့တယ်ပေါ့နော်ဟုတ်လူငယ်စကြဝဠာဘဝကနေပြီးတော့ gym လောကတွေကိုဝင်ရောက်လာခဲ့ပုံကိုလည်းအခုလိုမျိုးပဲပြောပြပေးထားပါတယ်ဒီအားကားကိုယူသွတ်တဲ့အတွက်ကိုကလည်း educated တယောက်ဖြစ်တဲ့အတွက်ဟို traditional way တွေကနေဖောက်ထွက်ပြီးတော့ theory တွေဆိုတာစားလေ့လာခဲ့တယ်တစ်ခေတ်တစ်ခါကျွန်တော်တို့လူတယောက်ကိုကိုထက်ဗလာကြီးရဲ့လူတယောက်ကိုတမိမယ်ဆိုရင်ဥမာခန္ဓာကိုယ်ကြီးရှင်ဘလိုကစားကလဘဲစားဆိုပါစို့ဒီလိုအယူဆအဟောင်းတွေပဲရှိတယ်အသစ်ဖြစ်တဲ့ idea မရှိဘူး1980လောက်ကအယူဆရင်လည်းလက်ရှိ2020အထိမြန်မာပြည်မှာ run နေစေအဲ့တော့ကျွန်တော်တို့ဂျင်လောကရောက်တဲ့ချိန်2001 2002မှာဆိုရင်ကာဘလာစာပေလုံးဝမရှိဘူးဆရာကြီးဥတ္တမောင်ဆိုတာမြန်မာနိုင်ငံကာဘလာအဖွဲ့ချုပ်မှာဒုဥက္ခရာလားမသိဘူးအတူရေးခဲ့တဲ့စာအုပ်တွေရှိတယ်ဒီစာအုပ်တွေကလုံးရင်ကျွန်တော်မှ reference လုပ်စရာစာအုပ်မရှိဘူးအဲ့ချိန်မှာကိုက educated ဖြစ်တယ်2004 2005လောက်ထဲကစပြီး online မှာကိုစရှာပြီအဲ့လိုလေးလံရန်နေပြီးတော့မှကျွန်တော်ဒီလမ်းကြောင်းကိုရောက်လာတာဟုတ်gym trainer တယောက်မဖြစ်ခင်ကငယ်ရွယ်တဲ့ချိန်ဒီမှာရုန်းကန်လှုပ်ရှားခဲ့ရပုံကိုဆရာကအခုလိုမျိုးပဲပြောပြပေးထားပါတယ်။ကျွန်တော် gym စဆော့တာက7တန်းဖြည့်ပြီးကျွန်တော် father ဒီနေ့7တန်းဖြည့်ပြီးတယ်။နောက်နေ့အလုပ်ဆင်ခိုင်းတယ်။ကျွန်တော်တိလာဟိုအလုပ်ငွေကြီးဆိုတာထက်ပော့ပော့ပော့ပါနေတာမျိုးသူမကြိုက်ဘူး။ဟုတ်နောက်နေ့အလုပ်ဆင်ရမျိုးထဲမှာကျွန်တော်ဦးလေးတွေဆိုင်မှာစုလီမှာပေါ့သူတို့ပုံနေတဲ့သူတို့ရှိရအပြန်ဆရာဦးတောင်ရဲ့လူငယ်ရိတ်တာမှာဂျင်တော့ဆော့တယ်ပေါ့အဲ့အချိန်တည်းကစပြီးဂျင်လောကတွေရောက်ခဲ့တယ်ဂျင်ဆော့ကစားမှုနဲ့ပရိသတ်တွေကို sharing လုပ်တာတွေကိုဆရာက2008ခုနှစ်မှာစတင်ပြီးတော့လှူဆောင်ဖြစ်ခဲ့ပါတယ်တငယ်ချင်းလေးဖြစ်ကာယပလောင်မောင်တယောက်လည်းဖြစ်တဲ့ဒေါက်တာနိုင်ဝင်းနဲ့တွေ့ဆုံပြီးတော့ဒီဂျင်ထရိနာလမ်းကြောင်းကိုစတင်ခဲ့တာပါ2008ခုနှစ်မှာကျွန်တော်တငယ်ချင်းဒေါက်တာနိုင်ဝင်းနဲ့တွေ့တယ်ပေါ့နော်ဒေါက်တာနိုင်ဝင်းကသူလည်းကာယပလောင်မောင်ပဲသူကမြန်မာ fitness ဆိုတဲ့ website ကိုစထောင်းတယ်ထောင်ပြီးကျွန်တော်ကံလန်နဲ့ကိုနိုင်ဦးဒီမှာစာရေးပေးပါဆိုပြီးတော့ကျွန်တော်လူတွေ sharing လုပ်တာ2008ကစပြီးတော့ကျွန်တော် fitness website ကနေ sharing လုပ်ခဲ့တာဟုတ်ဆရာရဲ့တစတိုးတက်အောင်မြင်လာခဲ့တဲ့အောင်မြင်မှုလမ်းကြောင်းတစ်လျှောက်မှာရှောင်းလန်းခဲ့ရတဲ့အကြောင်းအရာတွေကိုခုလိုမျိုးပဲပြောပြပေးထားပါတယ်အောင်မြင်မှုရေလို့တော့မဟုတ်ဘူးရှောက်ခဲ့တဲ့ဟိုတမိုင်းကိုပြောမှဆိုရင်2008ခုနှစ်မှာမြန်မာ fitness website မှာကျွန်တော်ရေးတယ်ရင်းရ2012ခုနှစ်မှာကိုနိုင်ဝင်းနဲ့
ဒီ website ဖြတ်တော့မှာဆိုပြီးတော့ဖြတ်လိုက်တဲ့အချိန်မှာမာဆယ် professor ဆိုပြီး blog လေးထောင်ပြီးတော့ကျွန်တော် blog လေးနဲ့ရေးတယ်။ 2015 ခုနှစ်မှာလက်ရှိမာဆယ် professor ဆိုတဲ့ page ကိုထောင်ပြီးကျွန်တော် fitness တက်ပဲ bodybuilding နဲ့ fitness ပဲကျွန်တော် sharing လုပ်လာခဲ့တယ်။လုပ်လာပြီးဒီကနေပြီးကျွန်တော် profit တွေမယူဘူး free share နဲ့တက်ပဲလုပ်တယ်။ PDF file နေနဲ့ကျွန်တော်စာအုပ်တွေပေါ့နော်စာအုပ် 12 လောက်ကျွန်တော် free ရေးပြီး sharing လုပ်ခဲ့တယ်။အဲလုပ်ခဲ့ရရနေပြီးတော့အဲ့ဒီအချိန်မှာနိုင်ငံသားမှာကျောင်းတက်နေတဲ့မြန်မာလူမျိုးတွေမြန်မာကျောင်းသားတွေ training program ဟိုဘက်မှာဝယ်ရတာဈေးကြီးတယ်။အဲဈေးကြီးတဲ့အခါကျတော့ကျွန်တော်ရှီက program တော့ကျွန်တော်free သူတို့ပို့ပေးတယ်။ပို့ပေးတဲ့အခါမှာသူတို့ဘက်ကလည်းကျွန်တော်လက်ဆောင်ပြန်ပေးတဲ့အနေနဲ့အဲ့ဒီအချိန်က fees pay ကိုမလွယ်ဘူး credit card တွေ visa card တွေအဲ့လောက်မတွင်ကျဘူး။အဲ့တော့သူကဘာလုပ်လဲဆိုတော့ကျွန်တော်ဝါသနာပါတဲ့ဒီကားဗလက်တင်ရိုးတွေစာအုပ်တွေကိုဝယ်ပြီးတော့ကျွန်တော်လက်ဆောင်ပြန်ပို့ပေးတယ်။ PDF file နေပို့ပေးတယ်စာအုပ်အဲ့ဒါတွေနဲ့ကျွန်တော်ပြန်လေ့လာရင်လေ့လာရရနေပြီးတော့2019ခုနှစ်မှာကျွန်တော်မြန်မာ fitness trainer academy ကိုစာဖွင့်တယ်။စာဖွင့်ခြင်းမှာပဲမြန်မာပြည်မှာဒါ2019ဆိုတဲ့အတိုင်းအတာရ online ဆိုတာတိတ်မတွင်ကျေသေးဘူး။ဒါပေမဲ့ကျွန်တော် online academy စာဖွင့်တယ်ဖွင့်တဲ့အချိန်မှာအောင်မြင်တယ်လို့ပြောရမယ်။ဖွင့်ခြင်းပထမအတုံးပိုင်းလူ 90 လောက် join တယ်တနိုင်ငံလုံးကအဲ့လိုကနေကျွန်တော် run လာတာအခု 9 နှစ်အတွင်းမှာ trainer 2005လောက်ကျွန်တော်မွေးထုတ်ပြီးပါပြီဟုတ် ဆရာကကနေဒါ၊ထိုင်း၊အမေရိကန်စတဲ့နိုင်ငံရက်ချာတွေမှာလည်းလေးလာမှုတွေပေးပြီးတော့သင်တန်းတွေပေးခဲ့ပါတယ်။အဲ့အကြောင်းအရာတွေကိုလည်းခုလိုမျိုးပဲပြောပြပေးထားပါတယ်။ ကျွန်တော်ရဲ့ client တွေကအဲ့နိုင်ငံတွေမှာလက်ရှိကျွန်တော်ကိုချင်လုပ်နေတဲ့နေရာမှာအိန္ဒိယနိုင်ငံသားတွေလည်းရှိတယ်။ဟောစင်ကာပူနေတဲ့မြန်မာတွေလည်းရှိတယ်။နိုင်ငံခြားရောက်မြန်မာများတယ်။မြန်မာကျွန်တော် coaching client တွေထဲမှာရှိနေတယ်။အရင်တော့ free service လုပ်ခဲ့တာအခုကျွန်တော် business အနေနဲ့ကိုချင်လုပ်တယ် fee ယူတယ်သူတို့ coach ပေးတယ်ဟုတ် ကိုခန္ဓာကျမ်းမာရေး coach trainer တယောက်အနေနဲ့နိုင်ငံရက်ချာနဲ့မြန်မာနိုင်ငံမှာကိုခန္ဓာကျမ်းမာရေး gym နဲ့ပတ်သက်ပြီးတော့အသိဉာဏ်ကွာခြားမှုတွေကိုလည်းပြောပြပေးထားပါတယ်ရှင်။ပုံမှန်လေးလေးပြောရင်တော့မတူတာကကျွန်တော်တို့ဒီမှာရှိတဲ့အခုအချိန်ဒီပေါ့နော်ကျွန်တော်နိုင်ငံရဲ့ fitness knowledge က gym ဆော့တဲ့အလုပ်ကအပိုအလုပ်လို့ထင်နေတဲ့အယူအဆအခုမှနည်းနည်းလေးပျောက်ခါသာပဲရှိသေးတယ်။အဲ့တော့ကျွန်တော်တို့မှာ fitness education အများကြီးပေးရအောင်မှာ fitness နဲ့ပတ်သက်ပြီးတော့ online ပေါ်မှာအခုဆိုရင်ကျွန်တော်တို့က knowledge တွေ education တွေအမှန်တွေ sharing လုပ်နေတော့ညာလဲ influencer လမ်းကြောင်းကတည့်မလားချစ်တို့ရေးဆိုတဲ့ဂျင်းတွေကကျွန်တော်တို့ထပ်ပိုအောင်မြင်တယ်အဲ့တော့ကျွန်တော်တို့ကသူတို့မှားတယ်လို့ဝေဖန်နေတာထက်ကျွန်တော်တို့ရဲ့အတန်ကိုပို့ပြီးတော့လူတွေစီပို့ရောက်စေခြင်းနဲ့ကျွန်တော်တို့ပေးခြင်းတဲ့ knowledge တွေလူတွေစီပို့ရောက်စေခြင်းတဲ့အတွက်ကျွန်တော်2019မှာတိုင်းနဲ့ပြည်နယ်အသီးသီးမှာကျွန်တော် free seminar ကျွန်တော် ဈေး နဲ့ကျွန်တော် sponsor မရှိဘူး ကျွန်တော် fitness နဲ့ပတ်သက်တဲ့ seminar လေးလုပ်တယ် online ကနေပြီးတော့ covid အချိန်ပြင်းလာတဲ့အချိန်မှာပညာဒါနသင်တန်းလေးကျွန်တော်လုပ်ပေးတယ်။ပရိသတ်တွေကို gym နဲ့ပတ်သက်တဲ့အသိဉာဏ်မျှဝေခဲ့တဲ့ဆရာကကိုခန္ဓာကျန်းခိုင်ရေးစောင့်မားတွေကိုလည်းရေးသားပြီးတော့စာအုပ်တွေရေးသားထုတ်ဝေလာနိုင်ခဲ့ပါတယ်။စာအုပ်တော်တော်များများထုတ်ဝေခဲ့ပြီးတော့ထုတ်ဝေခဲ့တဲ့စာအုပ်တွေအားလည်းရောင်းအားမြင့်တဲ့စာအုပ်တွေဖြစ်လာခဲ့ပါတယ်။ကျွန်တော် free ရေးခဲ့တဲ့စာအုပ်တွေကျွန်တော်ပြောခဲ့လို့ပဲစတုစတုကျွန်တော်ရေးခဲ့တယ်။ကျွန်တော်နိုင်ငံမှာဖတ်လော့ဆိုတာနဲ့ပတ်သက်ပြီးကျွန်တော်အခုနပြောလို့နော်ဂျင်းတွေအများကြီးနဲ့လူတွေသွားနေတယ်။ကျမ်းမာဂျင်းလို့လုံနေပေမဲ့စိုးကျိုးတွေကိုမြင်နေရတယ်။ ကျွန်တော်ရဲ့ခံယူချက်ကလူတွေကိုဘလိမ်းနဲ့လို့တိတ်မလို့ချင်ဘူး။ဆရာဖြိုးပိုင်စကားနဲ့ပြောဘူကောင်ပိုင်းဆက်မမွေးချင်ဘူး။အဲ့တော့ကိုယ့်အတန်နဲ့ကိုယ်ပေးခြင်းတဲ့ knowledge ကိုလူများများရောက်စေခြင်း။အွန်လိုင်းကကျွန်တော်ပြန်ဆန်းစစ်တယ်။ကျွန်တော်ပေးနိုင်တာတလောက်ပဲ။ကျွန်တော် TikTok platform သုံးတယ်။ကျွန်တော် လူတွေကို sharing လုပ်တယ်။လောက်ရမှာမထူးစာအုပ်တော့အနေနဲ့တော့ထုတ်အောင်မှာဆိုပြီးတော့ကျွန်တော် weight ချခြင်းအနုပညာစာအုပ်ကိုကျွန်တော်ထုတ်တယ်။ pre-order လက်ခံတဲ့အချိန်မှာနေမယ်။အုပ်3000လောက်ဖြစ်သွားတယ်။အဲ့တော့ပထမ 6 လမှာနေမယ်။8000လောက်ပုံနေပြီးသားဖြစ်သွားတယ်။ မြန်မာ fitness trainer academy online trainer course တွေကိုလည်းထူထောင်ထားခဲ့ပြီးတော့အဲ့အကြောင်းအရာတွေကိုလည်းဆရာကအခုလိုမျိုးပဲပြောပြပေးထားခဲ့ပါတယ်။အခုအချိန်ဒီမြန်မာ fitness trainer academy က online trainer academy ပါ online learning system အနေနဲ့ပဲကျွန်တော်သွားတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော် 2018 ကစတယ်။ 2021 လောက် 20 လောက်မှာစပြီးတော့ covid ကအချိန်အရန်ပြင်းတော့အပြင်လုပ်ငန်းတွေအားလုံးရပ်ဆိုင်းရတဲ့အချိန်အခုတော့ covid တက်တာသွားပြီးဆိုတော့အပြင်သင်တန်းဖွင့်ဖို့လည်းရည်ရွယ်နေပါတယ်။ main business ဖြစ်တဲ့ဂျပန်စပိန်တွေကိုပြန်လည်ရောင်းချတဲ့လုပ်ငန်းကိုလုပ်ကိုင်နေတဲ့ဆရာကဂျပန်စပိန်ရောင်းဝယ်လုပ်ငန်းအကြောင်းအရာနဲ့ပတ်သက်ပြီးတော့အခုလိုမျိုးပဲပြောပြခဲ့ပါတယ်။ပထမကျွန်တော်ပြောခဲ့သလိုပေါ့နော်ကျွန်တော် live ကနည်းနည်းခက်ခဲတယ်။လမ်းမစည်းတဲ့ဘဝလာတယ်။လာရရင်ကလည်းကျွန်တော်ညီလေးတယောက်ရှိတယ်။အဲသူကနှစ်ယောက်လုံးကျွန်တော်နှစ်ယောက်ကအသက်နှစ်နှစ်လောက်ပဲကြွားပြီးမှကျောင်းတက်တာကြတော့တိတ်မကွာဘူး။အဲဘွဲရပြီးတဲ့အချိန်မှာသူကကျောင်းစာမှာပို့ပြီးတော့တော်တယ်ပြောရမယ်။အဲသူမလေးသွားပြီးအလုပ်လုပ်တယ်။ ပြန်လာတယ်ပြန်လာပြီးတော့တခါကျွန်တော်ဒီမှာဆော်ဝိုင်းကုန်းစပိန်ဝင်းပေါ့နန်းတာကုန်းစပိန်ဝင်းမှာအလုပ်လုပ်ရရနေပြီးတော့မိတ်ဆွေတယောက်နဲ့အပေးယူအပြောဆိုကျွန်တော်တို့ရဲ့ဇာတိတော်သဘောကျလို့ဆယ်ရလုံးမယ်ဆိုပြီးတော့စိုင်းလေးတစ်စိုင်စာဖွင့်ပြက်ကဖွင့်ပြတယ်ပေါ့အဲ့ဒီကစပြီးတော့ကျွန်တော်တို့ကုန်တယ်လမ်းကြောင်းပေါ်ရောက်လာတယ်ဆိုင်နေဖွင့်တယ်2019ခုနှစ်ခုနှစ်လပိုင်းမ
ကိုခန္ဓာကျမ်းမာတန်ဆွမ်းမှုဆိုင်ရာအတွေးခေါ်အမှားတွေကိုဘယ်လိုမျိုးတွန်းလှန်ခဲ့ရလဲဆိုတဲ့အပိုင်းနဲ့ပတ်သက်ပြီးတော့အခုလိုမျိုးပဲပြောပြပေးခဲ့ပါတယ်။အဂျင်းနဲ့ပတ်သက်ပြီးတော့ကျွန်တော်က trainer ဆိုတဲ့ဇာတ်ကလေးနဲ့ educator ဆိုတဲ့ဇာတ်ကလေးကိုပို့ပြီးသင်တော်မယ်လို့ထင်တယ်။ဘာလို့လဲဆိုတော့ကျွန်တော်က trainer တွေမွေးထုတ်ပေးနေတာ哦။ကျွန်တော် trainer တွေပြန် educate လုပ်ပေးနေတဲ့ပုံကိုတယောက်နေနဲ့ပြောမယ်ဆိုရင်ကျွန်တော်ဒီလမ်းကြောင်းဆားလျှောက်တဲ့အချိန်မှာကျွန်တော်ရှိမှာရှေးရိုးဆိုတဲ့အယူဆတွေပဲ။အဲ့ဒီဟာတွေအားလုံးတွန်းလှန်ဖို့အတွက်ကျွန်တော်တယောက်တည်းနဲ့စခဲ့တာမြန်မာပြည်ရဲ့ fitness education လောကမှာကျွန်တော်ပထမဆုံးပဲ online ကနေစပြီးလူတွေ educate လုပ်တာကျွန်တော်နံပါတ်1ပဲအဲ့တော့အဲ့ဒီအချိန်မှာဘာတွေကြုံရလဲဆိုတော့ traditional ကာယဝလမောင်နေနဲ့စပြီးထိတဲ့တွေ့တာမင်းကပြိုင်ပွဲဝင်လာလို့မင်းက champion လာလို့ဘာ body ရှိလို့ပြောတာလဲဟော physical appearance နဲ့ဗျာ influence လုပ်နေတဲ့ပုံကူလို့ education ကဒါဆိုပြီး education နဲ့စဖို့တဲ့အတွက်အတိုက်ခက်အရင်များတယ်အဲ့ဒီဟာကိုကြမ်းကြမ်းခံပြီးကျွန်တော်တိုက်ရင်တိုက်ရင်တိုက်ရင်လည်းလူတွေချီကို education ပို့ဝင်ပို့ရတယ်ကျွန်တော်စဉ်းစားမိတယ်သူတို့မကောင်းမှားနေတယ်ပြောတာထက်စာရင်ကာဗလာမောင်နေမှားနေတယ်ပြောချင်တာမဟုတ်နော်ရေဘူးရဲ့အယူဆအမှားတွေကိုအများကြီးလူတွေကြားတဲ့စိတ်ဝင်တယ်အဲ့ဒီဟာကိုကျွန်တော်ဖြည့်ရှင်းမှုဆိုရင်သူတို့နဲ့လူတွေနဲ့ထိတွေ့ဆက်ဆံတဲ့ trainer တွေ education ဖြစ်ဖို့လိုတယ်အဲ့အတွက်ကျွန်တော် trainer သင်တန်းဖွင့်လိုက်တာဖွင့်တဲ့အခါမှာလည်း fees ကိုကျွန်တော်မြန်မာငွေတသိန်းပဲယူတယ် international မှာ trainer သင်တန်းတစ်ခုကိုဒေါ်လာ1200လောက်ယူတယ်အဲ့တော့အဲ့လိုတင်နေရိုးကိုကျွန်တော်ကအပင်ပန်းခံပြီးဒီကကလေးတွေရေဘူးရ education အားနေတယ်အားနေတဲ့အခါမှာမြန်မာလိုလေ့လာလို့ရအောင်ကျွန်တော်မြန်မာလိုတင်ရိုးပြုစုပြီးတော့ကျွန်တော်တင်ပေးတယ်အဲ့ဒီအကျိုးကျေးဇူးအနေနဲ့ဒီ3-4နှစ်အတွင်းမှာ fitness ဆိုတဲ့ education ရည်စည်းကြောင်းကြီးကဒီနိုင်ငံမှာတရှိန်လို့တိုးတက်လာတယ်ဒါပေမဲ့ကျွန်တော်တို့ educate လုပ်စရာလူတွေတော့အများကြီးကျန်သေးတယ်တန်း90ကျော်မှာဒါပေမဲ့အရင်အထက်ဆိုင်တော့အများကြီး improve ဖြစ်လာတယ်ဆရာတင်တန်းကို join တဲ့လူငယ်တွေထဲမှာတက္ကသိုလ်ကျောင်းသားတွေအများဆုံးပါတယ်လို့ဆရာကပြောပြခဲ့တာပါကျွန်တော်ရှိမှာ fees pay ပြီးပတ်စံ pay ပြီးသင်တန်းတက်တဲ့သင်တန်းသားအများစုစီရေဘူးရတက်ကြလို့တက်နေတဲ့ကလေးတွေကအစားတယ်ပေါ့သူတို့အနေနဲ့ကြောင်းပြီးတဲ့အခါမှာအသက်အာမခံချက်ရှိတဲ့အသက်မွေးကြောင်းအလုပ်တစ်ခုကိုသူတို့ရှာပြီးရှာတဲ့အခါမှာဆိုရင်ကျွန်တော်တပည့်တွေတန်းမှာဆိုရင်လက်ရှိကျွန်တော်တပည့်အတုပ်တိုင်းမှာဆရာဝန်တွေလည်းပါတယ် engineer တွေလည်းပါတယ်တခြားနယ်ပယ်အသီးသီးရဲ့ပညာတဲ့ educated ကလေးတွေပါတယ်အဲ့ဒီအခါမှာဆိုရင်ကျွန်တော်တပည့်တယောက် engineer သူဒီ site တစ်ခုမှာတာဝန်ခံအနေနဲ့ဆိုတော့တလောက်နှစ်သိန်းနီးပါးလောက်ရှိတဲ့ဝင်ငွေနဲ့စာချုပ်ချောရမယ်လို့ခရီးထွက်နိုင်ရမယ်လို့ဆိုတဲ့ကန့်သက်ချက်တွေနဲ့ site ဆိုတော့ရိုးစောက်လို့ site တခုမှာသူဒီတတလုံးသူရင်းခဲ့တဲ့ engineer education နဲ့သူရတဲ့ fees ကဘာမှမဟုတ်ကျွန်တော်သင်တန်းကိုသူ invest လုပ်ပြီးငွေတသိန်းနဲ့သူတက်တယ်ဒါပေမဲ့ဒီသင်တန်းပြီးသွားတဲ့အခါမှာကျွန်တော်ကသူတို့ international မှာသွားနေတဲ့ online coaching system တွေကဘယ်လိုရှိလဲကျွန်တော်လက်ရှိ online coaching ကိုဘယ်လိုပြနေလဲအဲ့ဒီ knowledge တွေ free sharing fitness business နဲ့ပတ်သက်တဲ့ tip တွေ free sharing လုပ်ပြီးတဲ့အခါမှာသူတို့လူတစ်ယောက်ကို train baby coaching baby ဆိုရင်အနိုင်ဆုံးအနေနဲ့ personal trainer ကြီး3,000ရနေပြီးတော့ client ပေါ်မူတည်ပြီးတော့ငွေ3,000နဲ့ client ပေါ်ဗျာဥပမာ client ရဲ့ level မူတည်ပြီးတော့ high ticket coaching ဖြစ်သွားတယ်တယောက်ကို6,000 8,000 လောက်ဒီရတာမျိုးရှိတယ်အဲ့တော့တစ်လောက်5-6ယောက်ပြနိုင်တယ်ဆိုရင်တို့ရဲ့ income ကအများကြီးပြောင်းလဲသွားပြီအဲ့တော့မဟုတ်ဘူးဆရာကြီးအဲ့လောက်ထိမအောင်မြင်ရိုးရိုးလူတယောက်ကြတော့ဘယ်လောက်ရမလဲဆိုရင်သိကြတယ်အနိုင်ဆုံး3,000နဲ့5,000ဆိုတော့ဝင်ငွေတစ်ခုကိုဆရာအခေါ်ခံပြီးရမှာရစက်တစ်တွေကိုလည်းဘယ်လိုမျိုးပြောထောင်ပေးလဲဆိုတဲ့အပိုင်းနဲ့ပတ်သက်ပြီးတော့အခုလိုမျိုးပဲပြောပြပေးထားပါတယ်။ရေဘူးရတော့ online မှာသင်တန်းတွေအများကြီး international သင်တန်းတွေ။ဒါပေမဲ့ language barrier ရှိမယ်။ငွေကြီး afford လုပ်နိုင်တော့အခက်အခဲဖြစ်မယ်။အဲ့ဒီဟာတွေအားလုံးမြန်မာလိုကျွန်တော်ပြန်သင်ပေးတယ်။တသိန်းနဲ့တင်ပေးတာဖြစ်တဲ့အတွက်ကျွန်တော်ရှိမှာမြန်မာပြည်ကအခြေခံလူရင်းသားတွေဟောအရွယ်ရောက်ပြီးအသက်မွေးကြောင်းအတွက်အလောက်ရှာနေတဲ့လူငယ်တွေအားကားသာဝါသနာပါတဲ့လူငယ်တွေတက်လာကြတယ်။မြန်မာနိုင်ငံရဲ့လူငယ်လူကြီးလူထုမှာကိုခန္ဓာကျမ်းမာရေးနဲ့ပတ်သက်တဲ့အသိဉာဏ်လေးတွေကိုအခုလိုမျိုးပဲပြောပြပေးခဲ့ပါတယ်။ပုံဝင်လည်းပြောရင်တော့ကျမ်းမာရေးနဲ့ပတ်သက်တဲ့အခြေခံအသိအားနည်းနေစေ။ဟောကျမ်းမာရေးလေ့ကျင့်ခန်းလုပ်တယ်ဆိုတဲ့အရာကိုအပူအလုပ်လို့မြင်နိုင်ရဲ့ယောဂဖြစ်မှဆရာဝန်လမ်းညွှန်မှလုပ်ရမယ်လို့မြင်တဲ့အယူဆ။အဲ့ဒီအယူဆကြီးတော့လုံးဝမှားနေစေဖြစ်တယ်။နောက်တစ်ခုကျွန်တော်မြန်မာလူမျိုးတွေရဲ့ lifestyle မှာလုံးဝအကြီးဆုံးသောအမှားသည်အဟာရ။ကျွန်တော်တို့ကဖွံ့ဖြိုးတဲ့အတိုင်းမျိုးလည်းဖြစ်တယ်။အခါရနဲ့ပတ်သက်တဲ့အသိပညာတွေမရှိတဲ့အခါမှာစားတော့တဲ့ lifestyle ဘလောက်ပဲဟိုပြည့်စုံတဲ့သူဖြစ်ဖြစ်စားတော့တဲ့အစားအသောက်ပုံစံကြီးတဲ့အချိန်ညာလိုအပ်ချက်တွေအများကြီးမြင်နေရတယ်။အဲ့တော့ကျွန်တော်အခုနပြောလို့ရုပ်ဒီအခါရကိုတီးမိတယ်။ကျွန်တော် input လုပ်လိုက်တဲ့အရာတိုင်းကကျွန်တော်တို့ခန္ဓာကိုယ်မှာ result အနေနဲ့ output အနေနဲ့ထွက်လာတာ။အဲ့တော့စားတော့မှုပုံစံမှားလေလေကျွန်တော်နိုင်ငံလူတွေကကျန်းမာရေးယိုယွင်းလေလေဖြစ်နေ ਉ မှာပဲ။အဲ့တော့ fitness နဲ့ပတ်သက်တဲ့ကျန်းမာရေးနဲ့ပတ်သက်တဲ့အခြေခံလိုအပ်ချက်တွေတော့အများကြီးရှိနေသေးတယ်။အစားအသောက်နဲ့ပတ်သက်ပြီးတော့ဘာတွေလိုအပ်လဲဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့လေအခုလိုမျိုးပဲပြောပြပေးထားပါတယ်။အဟာရနဲ့ပတ်သက်တဲ့အခြေခံအသိပညာလေးတော့ရှိတဲ့နေ။ဆိုပါစို့ကျွန်တော်ကိုချင်လုပ်တဲ့အခါမှာကျွန်တော် online ကတွေ့တဲ့လေးစားလို့ program တွေလာဝယ်ကြတယ်။ငွေချစ်တက်နိုင်တဲ့အတိုင်းဝိုင်းတွေပါတယ်။ဒါပေမဲ့ကျွန်တော်ကသူတို့ပြောတယ်ကာဘိုဟိုက်ဒရိတ်ဆိုတာဒီအုပ်စုတွေဒါတို့ဒီလောက်စားဆိုရင်ကာဘိုဟိုက်ဒရိတ်ဆိုရင်သူတို့မသိတော့
grand ဆိုရင်မသိတော့ဟုတ်အဲ့ဒါဘာလို့ပြလဲဆိုရင်အာဟာရနဲ့ပတ်သက်တဲ့လူရဲ့ educated ဖြစ်တော်ညာလဲအာဟာရနဲ့ပတ်သက်တဲ့အခြေခံ knowledge မရှိဘူးအဲ့တော့အဲ့ဒီ knowledge တွေဘယ်မှာရမလဲဆိုရင်ကျွန်တော် page တွေကျွန်တော်ရဲ့ website တွေကျွန်တော်ရဲ့ဟို free sharing တွေမှာလေ့လာလို့ရတယ်တိုင်းပညာနဲ့ပတ်သက်ပြီးတော့ရလာတဲ့အကျိုးကျေးဇူးတွေကိုလည်းဆရာကအခုလိုမျိုးပဲပြောပြပေးထားပါတယ်အကောင်းဆုံးကတော့ကိုယ့်ကို confidence ပဲပြီးတော့ self control ရှိလာတယ်တောင်းတောင်းကျွန်တော်စိတ်တူတက်တယ်စိတ်မြန်တယ်တိုင်းတင်တဲ့အခါမှာဆရာကြီးပြောရှင်းချင်းလေးပဲလीတဖက်လူကိုလှဲပြစ်ဖို့တင်တာမျိုးမလုပ်နဲ့ကိုချစ်တဲ့သူတွေကိုချစ်တဲ့မိသားစုနိုင်ငံလူမျိုးကိုပိုင်ဆိုင်တဲ့အရာတွေကိုကာကွယ်ဖို့မေတ္တာတရားနဲ့တင်ရံပြူကျင်တဲ့စိတ်နဲ့မတင်နဲ့ဆိုတော့အဲ့တော့ကိုကမေတ္တာတရားနဲ့တင်တာဖြစ်တဲ့အတွက်တဖက်လူလှဲချဖို့ဆိုတဲ့အတွေ့ကိုမှမရှိတော့ကိုကို self control လုပ်တဲ့အခါမှာအများကြီးအသုံးဝင်တယ်ဗျနောက် confidence ဘယ်နေရာတော့တော့ဘယ်လိုလူနဲ့တွေ့တွေ့ကိုကိုယုံကြည်မှုရှိနေကိုခန္ဓာကျန်းမာကြံ့ခိုင်မှုကိုစိတ်ဝင်စားတဲ့ပရိသတ်တွေအနေနဲ့ fitness ကိုဘေးချိန်တွေကလောက်ပါမယ်။ဘာအကျိုးကျေးဇူးတွေရှိလဲဆိုတာကိုအခုလိုပဲတင်ဆက်ပေးထားပါတယ်ရှင်။ fitness ဆိုတာကတော့ life long အားကစားပဲ။ဘဝတစ်ချောင်းလုံးလေ့ကျင့်လို့ရတယ်။အခုကျွန်တော်တို့ကလေးတွေဗျာငယ်ငယ်လေးတွေကအမှဘောလုံးတွေကန်နေပြီးအဆော့နေပြီးဆိုရင်ဒါ3-4နှစ်အရွယ်တွေကကျွန်တော်စနစ်တကျပြိုးထောင်လို့ရတယ်။အသက်80အဖိုးကြီးတွေလူအယုံမှနေနေလဲသူတို့ရဲ့အထွေထွေကျန်းမာရေးအတွက်ဒီ fitness ကလိုအပ်နေတာပဲ။အကျိုးကျေးဇူးက unlimited ပဲ fitness ကညီမဘယ်လောက်ထိ effort လုပ်လဲသူဒီကျွန်တော်တို့စာထဲမှာဖတ်ဆို iceberg theory လို့ပေါ့ရုပ်တရက် body မှာ six pack တွေ muscle တွေမြင်ရခြင်းမှာမြင်ရလိမ့်မယ်အဲဒါကကျန်းမာရေးကိုတိုင်းတာတယ်စံတော့မဟုတ်ဒါပေမဲ့အောက်ကအလွှာတွေမှာရှိတဲ့နက်နက်ဆိုင်ဆိုင်ကိုကျန်းမာရေးပေါ်မှာအထောက်အကူပြုနေအချက်တွေအများကြီးရှိတယ်ဥပမာသွေးတွင် cholesterol တွေကျသွားမယ်အဲနှလုံးကျန်းမာရေးကောင်းလာမယ်စီးကျူသမားတွေစီးကျူ improve ဖြစ်လာမယ်မဖြစ်သေးတဲ့သူတွေဆို pre diabetic ဆိုရင်ဒါကိုပြောင်းအောင်လုပ်နိုင်တယ်ဟုတ်ကျန်းမာရေးအကျိုးကျေးဇူးအများကြီးရှိတယ်ဆရာရဲ့အောင်မြင်မှုလှုပ်ဝက်ချက်ကဘာဖြစ်မယ်လို့ထင်ပါသလဲ Never give up ပဲဟုတ်ကဲ့ပါဘာဖြစ်လို့ဆိုကျွန်တော်အတွေ့အကြုံပေါ့နော်ကျွန်တော်လမ်းမေးဈေးရောက်နေအခက်ခဲဆိုတာလူတိုင်းမှာရှိတယ်လောကရဲ့ struggle လောက်ရတာလေ timing ငိုနေမလားဆက်လျှောက်မလားငိုနေလဲဒီအခက်ခဲကကိုယ့်ပေါ်မှာရှိနေမှာဆက်လျှောက်သွားရင်ဒီကနေကိုလွတ်သွားနိုင်အောင်အဲ့တော့ကျွန်တော်လမ်းမေးဈေးရောက်နေဘွားဆိုပွင့်လေမြန်ဘွဲယူတဲ့အချိန်မှာတပ်ပုံရိုက်ဖို့ကင်မရာမန်မငားနိုင်ဘူးတငယ်ချင်းတယောက်အိမ်ရကျွန်တော်အခုပုံလေးတွေပါတယ်ပြီးရင်ပြပြီးမယ်အဲကင်မရာမန်လက်ရမို့ကျွန်တော်တကယ်ချင်းတယောက်ကအင်းရကင်မရာယူလိုက်အဲ့ဒီကင်မရာနဲ့ကျွန်တော်ညူရိုက်ခိုင်းတာမှတ်ပုံတင်လို့တဲ့အချိန်မှာဆိုပါစို့ကျွန်တော်အလုတ်လုံးတယ်အလုတ်လုံးနေတဲ့အချိန်မှာအလုတ်ထဲကနေထွက်ပြီးခွန့်တောင်းပြီးဓာတ်ပုံဆိုင်သွားဖြစ်ချင်တော့ဓာတ်ပုံဆိုင်မှာဓာတ်ပုံဆရာမလာသေးဘူးမနဲ့အစောပိုင်းဆိုတော့သူ့လက်ထောက်ကရိုက်ပြီးတဲ့ပုံမှာလဲပင်းရရှိနေပြန်ပြင်ဖို့ကျွန်တော်မှာ effort လုပ်ဖို့ပတ်စံမရှိဘူးအဲ့လိုအချိန်တွေမှာညှိတွားပြီးထိုင်နေခဲ့မယ်ဆိုရင်တော့ဘာမှဖြစ်လာမို့ကိုနိုင်တဲ့လောက်ဆက်ရှောင်းနေဖို့ပဲဒီ fitness knowledge တွေ share လုပ်တဲ့အခါမှာလဲကျွန်တော်ပြောလို့ဂျင်နီယာလေးမှာကျွန်တော်တက်ကတ်တာအဲ့ဒီအချိန်เนี่ยရှေးဦးဆွဲတယ်ဟာဒီကောင်ဘာကောင်မလို့လဲဆိုအဲ့ဒီအချိန်ကသာကျွန်တော်ဝိုင်းပြောတဲ့စကားလုံးတွေကိုကျွန်တော်ကြောက်ပြီးတွေ့ဝေပြီးနေခဲ့ဒီနေ့ညောပြီးမှာ fitness education ကအဲ့လောက်ပေါက်လာမယ်လို့မထင်ဘူးခေါင်းမာမာနဲ့ဆက်လျှောက်လို့သာလူတွေကိုကျွန်တော်အလင်းပြနိုင်တာဒီလိုအောင်မြင်မှုရရှိအောင်တွန်းပို့ပေးတဲ့အရာတခုကကို support လုပ်ပေးနေတဲ့အရာကတော့ကိုယ့်ရဲ့ယုံကြည်ချက်ပဲကိုယ်သွားချင်တာဒါဖြစ်အောင်လုပ်မယ်လို့တွေးထားရင်တော့လူသားဖြစ်တဲ့ပုံမှာကျွန်တော်လဲ comfort zone မှာပြောတာပဲကျွန်တော်လဲဖုန်းတွေပွတ်နေတာပဲအဲကျွန်တော်လဲကုတ်တွေတောက်ချင်တောက်နေမယ်အာလူကျော်စားချင်လဲစားနေမယ်ဒါပေမဲ့အမြဲတမ်းကြီးတော့အဲ့လိုဖြစ်မနေဘူးကို့အုံတော်တော်မှာ burning desire တခုရှိတယ်ကို့ရင်ထဲမှာငါတရားလောက်ရမယ်ဆိုရအတွေးတခုကတော့အချိန်တန်ပန်းတန်အောင်ရောက်စေတာပဲအဲ့တော့အဓိကကတော့ဘာပဲလို့လို့ကိုတဏှာကိုရောက်အောင်သွားမယ်ဆိုရက်ခိုင်မာတဲ့ decision ရဲ့အထက်မှာ burning desire တခုရရှိနေရင်တော့အချိန်တန်အနည်းနဲ့အမြန်တော့ရောက်သွားမှာပဲဝေးချတဲ့နေရာမှာမှားရွေးတဲ့နီးနဲ့ဝေးချတဲ့သူတွေရှိသလိုနီးလမ်းမှန်နဲ့ဝေးချတဲ့သူတွေအတွက်အရေးကြီးတဲ့အချက်၃ချက်ကိုလည်းအခုလိုမျိုးပဲပြောပြပေးထားခဲ့ပါတယ်။ဝေးချမယ့်အပိုင်းမှာလိုအပ်ချက်က၃ခု။နံပါတ်၁ will power ကျွန်တော်အခုနပြောခဲ့ကျွန်တော်အကြောင်းပြောခဲ့တယ်မှာ burning desire ကိုတကယ်လိုချင်နေဘယ်သူမှတားလို့မရအောင်အဲကြောင့်ကျွန်တော်ဝေးချခြင်းအမှုပညာဆောင်အောင်ဖုံးမှာရေးထားတယ်။တကယ်ဖြစ်အောင်လုပ်မယ့်သူဘယ်သူမှတားလို့မရအောင်အဲ့လိုပဲရှောင်ပြူးမဲ့သူကိုလည်းဘယ်လိုလူပဲဆွဲနေဆွဲနေအလုပ်ဖြစ်လာမှာမဟုတ်အဲ့တော့ဝိတ်တကယ်ကြောက်အောင်ချမယ်ဆိုတော့စိတ်ရှိမယ်နံပါတ်1က consistency စွန့်မြင်ရမယ်လုပ်မယ်ကွာဟိုသူများလိုမျိုး2လ3လနဲ့ဝိတ်အကြမဟုတ်သူများ3လနဲ့ကိုတစ်နှစ်လည်းဖြစ်ရင်ဖြစ်မယ်ဟောအဲ့လိုမျိုး consistency ရှိမယ်နံပါတ်3ကကြောက် guideline ကောင်းကောင်းပေးနိုင်တဲ့ကိုရှိမယ်ဆိုရင်ဝိတ်မကြတဲ့လူမရှိဘူးဗျနောက်ဆုံးအနေနဲ့အောင်မြင်မှုတပွေးတစ်ပတ်ရရှိထားတဲ့ gym coach trainer တူလည်းဖြစ် nutritionist တူလည်းဖြစ်တဲ့ဆရာနိုင်ဦးကလူငယ်တွေအနေနဲ့အောင်မြင်မှုရရှိအောင်ထားရမယ့်စိတ်ဓာတ်ကိုလည်းလမ်းပြပေးခဲ့ပါတယ်။ပုံလေးတက်အပ်ထားတဲ့စာအုပ်တော့ရှိတယ်။ကာယဗလနဲ့ပတ်သက်ပြီးတော့ Keys of Bodybuilding ဆိုတော့ကာယဗလရဲ့တော့ချက်ဆိုပြီးတော့ကျွန်တော်စာအုပ်တော့ရေးထားတယ်။ရှေ့လာလောက်မှာထွက်မယ်လို့ထင်ပါတယ်။ဟုတ်။ပုံမှန်လေးလင်းပြောရင်တော့ကျွန်တော်ကိုကျွန်တော် personally အောင်မြင်တယ်လို့မခံယူသေးဘူး။ကိုလျှောက်ချင်တဲ့လမ်းကြောင်းတစ်ခုပေါ့အခုမှရောက်တာ။ကျွန်တော်သွားမယ် goal တွေအများကြီးရှိတယ်။အဲ့တော့ကျွန်တော်အခု
ကျွန်တော်ရဲ့ trainer သင်တန်းပြီးသွားတဲ့ကလေးတွေအားလုံးကျွန်တော် trainer group တစ်ခုဖွဲ့ထားတယ်အဲ့ထဲမှာကျွန်တော် business နဲ့ပတ်သက်ပြီး sharing လုပ်ပေးတယ်sharing လုပ်ပြီးဒီ personal development နဲ့ပတ်သက်ပြီးကျွန်တော်လေ့လာထားသမျှကျွန်တော်နိုင်ငံခြား course တွေကျွန်တော်ငှားထားတယ်အဲ့ဒီဟာတွေအားလုံးတို့ free sharing လုပ်ပေးတယ်အဲ့တော့တို့ကျွန်တော်ရဲ့ society ပေါ့ဗျာကျွန်တော်တို့ဆွဲတင်မှုကြီးရဲ့ချက်ရှိတယ်ကျွန်တော်လျှောက်တာထက်ပိုလျှောက်နိုင်သည်ဖြစ်စေကျွန်တော်နဲ့အတူတူ go together grow together ကျွန်တော်သင်တန်းဆောင်ဖို့အတူတူလျှောက်ဖို့ဆိုရင် mindset တူဖို့လိုတယ်ဘူကောင်စိတ်ကိုရှောင်ဖို့လိုတယ်ဆောဆုံးမြေရှောင်းမရောက်ဘူးဆိုရင်ခင်ဗျမရှိပါဘူးဗျာဟုတ်ဆယ်လူဒီယာမြန်မာရဲ့ biography ကဏ္ဍကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်များအားလုံးကိုလည်းနှုတ်ခွန်းဆက်သလိုက်ပါရရှင်ကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးပဲတင်ပါရရှင်